2024အာရှဖူစယ်ဖလားပြိုင်ပွဲဝင်ရောက်ရှင်ပြိုင်မဲ့မြမလရွေးစင်ဖူစယ်အတင်ကိုဖူစယ်စတိုင်စစ်စစ်ကစားတောက်အောင်ပုံသွင်းလေ့ကျင့်နေတယ်လို့ထိုင်းလူမျိုးနီးပြဗန်လက်ချန်လာဝန်ကမြမပလက်ဖောင်းကိုပြောပါတယ်ဗန်လက်ဟာမြမဖူစယ်အတင်ကိုအာရှဖလားခြေစစ်ပွဲဒုတိယအကြိမ်အောင်မြင်အောင်စွမ်းဆောင်ပေးနိုင်ခဲ့တဲ့နီးပြတူဖြစ်ပါတယ် thank you very much forပထမဆုံးအနေနဲ့မြမလက်ရည်စင်ဖူစယ်အသင်းကိုကျေးဇူးတင်တယ်လို့ပြောပြရသည်။လက်ရှိရွေးချယ်ထားတဲ့လူစင်မှာလူသစ်တချို့ပါဝင်နေပါတယ်။လေ့ကျင့်ချိန်နည်းတဲ့အတွက်နည်းစနစ်ပိုင်းကိုအဓိကထားလုပ်နေပါတယ်။ကစားသမားတွေအားလုံးကိုဖူစယ်စတိုင်စစ်စစ်ကစားတတ်အောင်ပြင်ဆင်ပေးနေပါတယ်။ကြံ့ခိုင်မှုအပိုင်းကိုလည်းတည်ချာလုပ်နေပါတယ်။ကျွန်တော်နည်းစနစ်အတိုင်းကစားသမားတွေလိုက်လုပ်နိုင်မယ်လို့ယုံကြည်ပါတယ်။မြမလက်ရည်စင်ဖူစယ်အသင်းဟာအာရှဖလားအုပ်စုအစဉ်မှာအင်ရှင်ထိုင်းဗီယက်နမ်ပြည်အသင်းတွေနဲ့တိုးစုတဲ့ကြာရောက်နေပါတယ်။အုပ်စုအသင်းတွေနေထားကိုလည်းနီးပြဗန်လက်ကတုံးသက်ပြခဲ့ပြီးမြမအသင်းအုပ်စုအစဉ်ကိုကြော်ဖြတ်နိုင်မယ်လို့ယုံကြည်ကြောင်းဆိုပါတယ်။ They have Thailand team ကျွန်တော်တို့အုပ်စုမှာထိုင်းအသင်းကအတောင့်တင်းဆုံးဖြစ်ပါတယ်။ဗီယက်နမ်ကလည်းအသင်းကောင်းတစ်သင်းပါ။တရုတ်အသင်းကြောင်းကိုတော့သိချာမသိပါဘူး။ကျွန်တော်ကစားသမားတွေအကောင်းဆုံးရှင်ကစားနိုင်မယ်လို့ယုံကြည်ပါတယ်။ကျွန်တော်တို့ဗီယက်နမ်နဲ့နောက်ဆုံးကစားခဲ့တဲ့ပွဲမှာဆိုတည်ကစားနိုင်ခဲ့ပါတယ်။ကျွန်တော်ပုံသွင်းနေတဲ့ဖူစယ်စတိုင်ကိုကောင်းကောင်းကစားနိုင်မယ်ဆိုရင်ဒီအသင်းတွေကိုရှင်ကစားနိုင်မှာပါ။မြန်မာဖူစယ်အသင်းဟာအာရှဖလားအကျိုးပြင်ဆင်မှုအနေနဲ့အင်ဒိုနီးရှားနိုင်ငံကိုခြေစမ်းခီးထောက်ခေါက်မှာဖြစ်တယ်လို့မတ်လအတွင်းအာဖဂန်နစ္စတန်အသင်းနဲ့လည်းခြေစမ်းကစားဖို့ရှိနေပါတယ်။